你说到那里，再看到嘛来，啊，交给我。 ကောင်းကောင်းတွေကိုအစီအမြဲကြည့်ရှုနိုင်မှုအတွက်ကျွန်တော်တို့ရဲ့ MK Entertainment YouTube Channel ကို Subscribe လုပ်ထားပေးကြပါခင်ဗျာ ပါကြီးပါအဲ့ပါကြီးရတယ်အဲ့မင်းငါကြည့်တဲ့ကြည့်ကိုပြန်လိုက်စမ်းပုံစံထက်ခုတ်ပေးလိုက်မယ်နော်ဟောရက်ကတဲ့လူတွေကလူစိုးလူမိုက်တဲ့လူမြင်ရ ငါတကယ်ပဲစိုးတွန်းကြံကားလေးပြောဖြစ်ကိုစိုးမောလေဗျာဘဝင်းကြီးကိုယူဆိုင်နေတယ်လူတွေဆိုတာကိုယ့်မျက်ခြေကိုမြင်ကြတာမဟုတ်ဘူးသူများမကောင်းကြောင့်ကိုကောင်းကြောင့်ပဲပြောတဲ့လူကြီးပဲဒီမှာဘာမှဂယူဆိုင်ရမလို့သူ့ကိုမတော်မှာယူဆိုင်ပါဒါပေမဲ့တခါလေတော့ပေါက်တယ်ငါယုံမာတဲ့လူယူသားတဲ့လူအဲ့ငါမှာ โยต้าไอ้หลูกูซ้อมมึงม้งเนี่ยสวยเนาะดีโลกก็อย่าทุบมาซะเฮ้ยมายาเมียไอ้โลกจริงมาโยต้าหมู่สวยอสะเตเตนี่ดอกชาวบ่มึงเลยถ้าสมมุติว่าซ่าชาโลมาไม่ได้ล่ะไม่ชาดอกอือซ่าชาโลได้ซ่าไม่ชาเม็งก็ไปแล้วไอ้ล่าก็ไปแล้วเปียวโอ้รู้มั่วเลยจ้ะยี้มา เฮ้ยเฮ้ยเมนเนี่ยเดลล่ะลูกงาตะนาวเราไม่เอาไอ้หมอขอตินน่ะเนาะงาไสก้านี่เนี่ยวงก็ไม่ใช่อ่ะเนี่ยไสก้านี่วงก็เปลี่ยนโอ้ไอ้ปวยซาหลุดตาดิยอกวนสั่นปวยซาหลุดตาดิยอไม่ไปมั้ยสุอะหมายไปเลยอ่ะเนาะเมงก็แต่ๆเจ็ดอ่ะรู้ซุ้มหมดเลยจ้ะอ้อเส้นเปลี่ยนไปมาบ่ะเปียกูจนดีจะไปเนเน่หลุดช้าเลยจะไปนี่แหละซะหอบดิเนาะเมนลูกก็เพิ่นก็ตะแกอ่อนฮอดเลยกูไอ้ล้าก็ลีดหมดไปไหนปวย
ေးထားတာเนาะအဲ့တော့အကောင်းအောင်မြင်တယ်အသက်ကြီးလေအချက်ကြီးပညာလေဆိုမှားလေငါအသေးကောင်းလို့ပွဲတောင်းနေဆိုရင်ရောက်ပြီဟုတ်တယ်ဟောင်းပြီတော့ပေါ့ပါတယ်ရောက်ကြရင်
你咋哭不哟？哭不哟？哟，老外多傻的，他哭不哟？放下，那别，小江江怎么着呢？都傻了，好。 变数你嘛啦，阿飞谁没到屋来？到了，到了，阿飞，阿妹，阿妹讲，哦，阿妹，啊，阿叔那么皮包皮，我谁敢变变嘛皮没喏？阿妹，谁里到皮了咯？你进来帮阿妹，这皮呢，得打包阿妹。阿飞，阿飞有几下啦？阿妹阿妹有阿飞，阿土谁敢嘛？把这古一点呢，得吃别几件呢？ 把这个那边没说耶，不是你们家还搞么么的米耶？比如阿皮家嘞，这些那边的多，米也两张嘞，所以。阿皮，他们表的路，第一有养来把皮，阿拉嘛阿皮有家姑姑身边嘛。 他们表达，阿皮讲嘛一段咯。对呀，他们没呢，比如就在勇敢比，为个的应该没路，比没好些那嘛，他们。阿皮，阿皮有他们是要路上好跑，路底下会讲嘛一段，野鸡的也白，也嘛没事跑，阿皮。好吧，他们，他们表达慢慢，但为咩，阿皮没事的，他家都是。 阿德米利，我们也没别的嘛，走路，别过路，别话了，阿德米。阿德米，我们所以嘛呢，阿皮，阿德米不好，阿德米想上来嘛嘞，阿德米不要走路，阿弟因为养米，阿皮要搞，别谁顾钱呢？阿德米利也是那，阿皮哪里话，阿德米，阿德米养起来走嘞，上来不贵。 表姐去，不要紧，阿爸表嘛。那阿表姐去了，从你那来，快来开了。哎，表姐去，阿表嘛。好的，你不要啥老年给啥的。不要啥老年给。好的。你那里哈？啊，你那里不要啥老年给啥的？阿爸表的。好的，你阿不要啥老年是了，阿没那里呢。 แต่คุณว่ามันยี่มาจ้าลงอาสู้ยังรู้เปล่าอ่ะนี่เลยโอ้ยี่ลงอาชาวเวมาบอกว่าโอ้อาเชตุลีเอ็มบีเชียงเชียงบางอาเจ้าเข้ามาตัวเอ็มบีรู้สูรอจ้าอาชาวเวมาเข้าไปเลยนี่ฮะเลยเปล่าเลยเอ็มยี่เนี่ยพอเปลี่ยนเลยดีละอาอะไรจังเนี่ยมาใส่ตัวเก็บมาเนี่ยเลยมาใส่บุ๋มเลยตัวเอ็มบีมาเลยเนาะ สมมติว่าจะจังบ่าวอะไรเขาเด็กทำไมฟรีเสียบ่าวเนี่ยมาดิลี่ไปไหนรู้สิ่งนั้นใช่ปุ๋ยชิ้นนี้จี้อะไรเลยที่ก้องใส่ก้าวมันมุ้ยไม่บุกปุ๋ยเลยอ่ะอ่าแล้วที่ก้องใส่ก้าวมันมุ้ยเนาะที่ก้องเล็กกี้เลยวะฮ่าเสียฮ่าไปทำไมมาบุกมาแล้วเนี่ยจี้อะไรจู่จังเนาะชิ้นนี้มันจะดูดิให้มาตาอ่าเลยเอ็งจะพูดว่าไปสร้างลูกกันเนาะเนี่ยเราไม่เอาป้อนยาสั่งเลยต้องเรามาไม่เจ้าไปสร้างลูกสั่งเดียวมาหก ได้รู้เปล่าเลยรู้ลูกสาวลูกอะไรอยู่บ้างเก็บไปผ่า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 ผ
ဟိုဒါမဲ့ပွဲကတော့နှစ်ယောက်ထဲပဲเนาะအစွဲပွားရေမလို့ခြင်းဘူးအေးပါဟာငါအနောက်ကျောင်းမှာရှိတယ်ငါယောက်ျားတော့မပါဘူးသိလားဒါနဲ့ဘယ်ရင်နဲ့ငါ့ကိုပြောဟောဒါတော့ရှိတာဗောဗျဒါပေမဲ့ခင်ဗျားကိုလိုက်ပြလို့တော့မဖြစ်ဘူးမခွင်ကြော်သွားလိမ့်မယ်တကယ်ငါ့ရဲ့လူကိုကျုပ်စီခေါ်လာခဲ့အဲ့ဒါလိုက်ပြအေးပါလေပွဲစားကလူချင်းတော့တင်းကြီးခံလိုက်တယ်ဒီနေ့တရှင်ကနေနဲ့ငါလည်းဒီမှာတော့တွေ့ကြအောင်ပါဟွန်းအဲ့မင်းမရဘူးအဲ့လိုပညာပြမှာတော်ရုံရှိမမို့ဆိုရင်တပွဲတော်တခုနဲ့တိတ်လို့တာဗျာစေးရမင်းကလေတော်တော်လဲတဲ့ကောမင်းတော့ငါဆလန်တရကွာဒါကတော့ပညာလေဗျာပညာလောကကြီးရပြည့်တဲ့ပညာလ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 ာစေးရဒီမဲ့ပွဲကတော့မှာလေပွဲကလေပွဲရဟုတ်ပြန်လေဘာပွဲကဟုတ်ဟာဘာပွဲကလေဟုတ်လားဒီအိမ်ပွဲတက်သွားတာဒီမဲ့အဲ့ဒီကငါ့ကိုအတ်ထားတာဘာမလဲပွဲကငါပွဲကမဟုတ်သေးဘူးဗျာအဲ့ဒီကကျွန်တော်ကိုအတ်ထားတာအဲ့ဒါကျဲ့ကျွန်တော်စရာကျွန်တော်စရာဘာစရာလဲဘာစရာလဲဒီမဲ့ဒီရက်ွက်မှာငါအတိုးပေးစားနေတာအိမ်ပွဲသားလို့စားနေတာဒီငါ့ကိုတကွက်ကြဖို့လားမစစ်လားနဲ့ဘာမလဲငါပွဲကပေးမတော်ဘာတော့အန်ဒီဟမ်ဘာလို့ပွဲဒီကကျွန်တော်အတ်ထားတာဟမ်ကျွန်တော်စရာကျွန်တော်အလုပ်ကျွန်တော်ကတော့ဘာမှမစားနော်အော်နင်ကဒီလိုလားဒီလိုလားဒီမစီရတနေ့ငါအကြောက်ကောက်ကောက်တက်ရမယ်မဟဲ့ဟဲ့ကောင်းနေအားကြောင်းတက်သွားပြီကွာသွားလိုက်အောင်မယ်ကြွကြွဝဲလာ easy ya ရှုပ်ထုတ်ဟာဟဲ့ဟမ်ဟုတ်ပြဿနာတက်ပြီမို့လားဟမ်စားရမင်းကိုမိုးပွဲမရပွဲစားရော်ရော်စကားသမားရော်မင်းကိုကြည်မရတာအခုတော့ကွာမင်းကမိုးပွဲအမေရောက်ကမလောင်းထဲမှာသွားပြီးထိတ်တိုက်တိုးရတယ်လို့အင်းမကပူဆိုးတာဗောဘယ်လိုဘယ်မကျွန်တော်အဲ့လိုတော့မပြောနဲ့ကျွန်တော်စီစဉ်ထားရဲ့ကွယ်ရှင်းရှင်းလေးအဲ့ဖွဲ့ရဘယ်ကနေဘယ်လိုကက်ညိလာမှမသိဘူးဗျာအဲ့မှာစတ်ရှုပ်တော့တာလဲသလိုလိုစားလူချင်းတွင်သွားတူတာလေကွာမင်းကလည်းပွဲစားဖွဲ့ရလည်းပွဲစားဆိုတော့သွားညိတာဗောကွာမင်းကပြောပါလေကိုခုကိုအားနဲ့စိုက်ကားနဲ့မလားဟမ်အဲ့ဒါဆိုပိုက်ကုန်လည်းမတိုးဘူးမအများကြီးလည်းမမီခင်ဗျားစိုက်ကားသမားတငါနေလားဟမ်အဲ့ဟောဟောမင်းကငါနားလေဥပမာတည်းမင်းကိုဆုံးမနေတာဟုတ်ကျောင်းခုလိုမိုးဝင်းအမင်းနဲ့ပြဿနာတက်တာလေအဲ့ဒါခင်ဗျားကြောက်နော်ဟုတ်ဟဲ့ဟောဟောပြမင်းမလဲရှုပ်ဖြစ်တာလေဘာလဲမဆိုင်လဲစိုင်းတာဗောဗျာခင်ဗျားပဲကျုပ်ကိုအိမ်လာကအိမ်လာကခဏခဏတောင်းတယ်လေကျုပ်ကမပေးနိုင်တော့ခင်ဗျားနှိမ့်တယ်ကျုပ်ကလည်းအဲ့တော့အင်လာကပေးချင်လို့ဂျာပေါ့ချန်တဲ့ခုလေးဖြစ်ပါ။ဟဲ့။မင်းပိုင်တဲ့မင်းကြီးကတော့ငါလာပြီးခေါင်းစဉ်မတက်နဲ့။ဘယ်လိုပါဗျာ။အခုဆိုရင်လေကျွန်တော်ချစ်သူမိုးမလီနဲ့ချစ်ခီးလေးကလုံးဝပျက်စီးသွားတယ်။ကျွန်တော်တော့တကယ်ဝေးပြီဗျာ။ဟဲ့။သူ့မိနဲ့ညိတာမိုးမနဲ့မင်းနဲ့တော့မဝေးတော့ဘူးပေါ့။ဟုတ်ပါ။အဲ့ကြောင့်ပြောပါမယ်။ဟဲ့စီးမင်းနေတယ်တော့မဖြစ်တော့ဘူး။အိမ်လာကအိမ်လာကကိုစိုးမို့ပေးရမယ့်ပတ်စံကြောင့်အခုလိုဖြစ်တာ။ရပါလေဗျာ။ကျွန်တော်မှရှိရဲ့ဝန်စားကြီးရောင်းပြီးတော့ကိုစိုးမို့ရဲ့အိမ်လာကိုကျွန်တော်ပေးမယ်ဟုတ်ပြီ။ဟာဟဲ့ရောင်းဟဲ့ရောင်းရောင်း။ငါမင်းစီကအိမ်လာကိုအတင်းတောင်းတာမဟုတ်တော့။စောင့်စလကစောင့်လို့ရတယ်။အဲ့ဒါခေါင်းနဲ့ထည့်မနေစောင့်မနဲ့ကွာ။မင်းလည်းပြောမယ့်ပြင်မဟုတ်ဘူး။ငါအေးစစ်စောင့်တယ်စောင့်။ဟဲ့။ငါမင်းနဲ့ငါအတွက်ကြက်တိုင်းနှစ်ပွဲဝယ်တာ။အဲ့ကမြေကူပြောအရင်ဆောင်းတယ်။ဒီတော့အေးစေးလိုက်ခဲ့နော်။ကောင်းပါ။ဆောင်းလိုက်ခဲ့။နေကောင်လေသမီးကောင်ဘဲကောင်လေဟာဘဲကောင်ရမလဲဟိုစိုက်ကားသမားရောင်ရောင်ပွဲသားရောင်ရောင်ကောင်လေဇီယာနဲ့မြည်ဘာပြုတ်ခဲ့လို့လဲဒီမဲ့အဲ့ဒီကောင်ကလေငါ့ကိုလေအတ်ထားတဲ့အိမ်ကို तू ကပွဲသားဝင်ခုတ်သွားတယ်ဟဲ့မြည် तू ကနေရလာပြီးတော့စီးပွားလာရှာနေရတာပါ तू စင်ပြေတယ်လို့လှုပ်ရှားနေရပါမြည်ဟဲ့ तू ပဲ तू ဘဲနေရပဲလာလာဘဲရပဲလာလာငါနဲ့မဆိုင်ဘူးငါနဲ့ဆိုင်ရငါ့ပေါ်ကြောပြီးတော့အိမ်ကိုပွဲသားလုပ်သွားတဲ့ကောင်ကိုပြောနေတာအဲ့တော့ညီးလဲအဲ့ဒီကောင်လည်းဘယ်တော့မှမပတ်သက်နဲ့ဟုတ်ကဲ့ပါမင်းဟုတ်ကဲ့ပါ
shit. Okay, I like it. This is beautiful. Yeah, yeah. I'll let you let. Hi, hey, I'll let you let. I'll do it. Oh, so long, yo, yeah. Game my jungle, go, boy, darling, don't let me be with. Oh, okay, thank you.我没没在去，没给啥没给啥，哎，硬气了嘞，哎，好，哎，硬气了不？哦，再看啦，龙井啦，不龙井没龙井了，不要。哦，前年问的龙井里头批发的是。前年问的龙井，俺那收入是，这拉这顶楼呢，敲烂了窗呢，真的是死。哦，起码俺也来不了呀。他压了我，压了我，谁搞我的？谁搞我的？呀，他来不呗？没敢谁谁搞我的？来，啊，不要不的，这他来不？呀，来不？多少钱？好，给谁？多少钱？哎，苏鲁新，不要老说丢球没。哎，现在这边都多棉了，都棉了才八万，叫打完。哦，怎么？那么等你个年龄了，才叫买不着吧？不会干哦，不留笔嘛？啊，不不会干了，没笔呢，没笔呢，没笔呢。啊，没笨嘞，也没来过，你们过年嘛，包括过节过的表嘛，留没有的。OK OK。你怎么没？今天你一点嘛钱，我打算过去拿来参加个。哦，我刚给来过没嘞？拿的，没怎么留啦。好 ，OK OK。来，你好，不要再给来过没？来，来来来不来？哦，你哩，过到我来小桌了。对了，刚给来过，走。啊，留别了。啊，老公来没有？你那个秀。Hello， 哈宝，哎，那什么，你在哪来了 ？Hello， 哎呀，我这个我没那个时间，太忙了，哎，你白天是吧？那我叫爹你啊，喏。你说我们要白天的，白天的。他白天也没来，哎，没那个干啥？没那个干啥？我去，他们要维修路就不会干么样了，不留路嘛？哎，不会啊，压路线的，这种不会就对了，压麻烦，我老多啊，就不要干么样了。要是呀，没啊的，旅游，谁话都不对呢。你看嘞，旅游这样没，不是呀，为什么生下来？旅游那过年过，你打谁那里摊位呀？搞你妈了，没他。哎，生下来，生下来，喏，就个过年的，没过年的看咩？啊，你就个应那个被刀呢？哦，就个咯，哎，不要在店里压爷，过周末就弄应那个被咪剪他。我说对，这个面了。哎，刘兰，好的，哈哈，那是谁？哎哎，那个俺们娱乐我刚笑了，好不啦？哈哈哈哈哈哈！这个我，这个我，铁路这路嘞，高速路啊，那龙潭里拉大不着喏，他我们路嘞啊，把那路走路没少飘呢。哎呀，我们那路嘞没啊，俺把路走路没都变了，哎呀，那路没，那龙潭都飘嘞，乖呀，那龙潭都拉嘞，哎，这个里头是。好的好的，就那的，我高速路那龙潭里嘞拉嘞。我讲万里啊，那龙潭来啦！哎呦，龙潭来路真正千米大起来了，喏。对啊，那没路没哩，哪个身上？啊，没。怎么样？哎，讲万里，明明就摘你木啦，种地吧嘞，别啊！怎么样？种不然用微工艺啊，喏。没苗了，好着好着瓜。啊，都追着去。
ဘာစိတ်တော်မျိုးကြီးကွာဘာမှမလွေးသိပဲကြိုင်ကြိုက်တယ်ပြောနော်ကျပွဲသားလို့ဆိုတာတော်တော်ကြားတယ်အကုန်သိတယ်ဟိုဘယ်လိုပြောရေခုံးတယ်လို့ပါလို့ငါတကမှအဲ့လိုမျိုးမခံစားဘူးကွာဟုတ်ကဲ့မင်းကိုယ်တိုင်အောင်လို့ပြဿနာရှာရဲစိုးမှုဆိုဒီကောင်ပဲဟုတ်အဲ့ပဲဟာအဲ့လိုဒီဘက်ကိုအဆွဲချိုးရအောင်ဟာဟာရငါတို့ကလည်းအဲ့ကောင်တော့ဆွဲကျင်တယ်ကြာအေးအဲ့ဒါဆိုရင်လေကျုံတို့ရေပတ်ကြီးဖွင့်လိုက်ရအောင်ကွာအဖွင့်ဗျာဖွင့်ဟာအေးအောင်ဆိုင်ကတမယောအမင်းနဲ့တည်းအများကြီးတော့ဒါကလည်းစိတ်ခင်ဗျားတို့တက်ကြီးရငယ်ရမဆိုင်ဘူးဆိုင်ကားတော့ဆိုင်ကားတော့ခေါ်ဗျာဟုတ်တယ်လေဆိုင်ကားသမားမလို့ဆိုင်ကားသမားခေါ်ဗာမင်းဆရာဆရာရဲ့ခေါင်းလုံးကြီးဒေးမိလိုက်ဟာဒီတော့လာရစ်တာဟုတ်ပြရတယ်ဗျာရစ်ကြဘူးချရံပါပြောရတယ်ရှိတယ်ပြောရရှိဘာပြောလို့လဲပြနေအခုနေနေတဲ့အရာလေးကိုစိုးမကရက်ွက်တယ်မှာတက်တက်ခက်ခက်နဲ့နာမည်ကြီးနေရမှာဘူးနေရတဲ့ဟာကိုစိုးမအဲ့လိုတော့မပြောပါနဲ့တကယ်တော့သူ့ကိုရက်ွက်တယ်လူစိုးလူမိုင်းလို့ပြောတယ်လေဒီဘေးရဲ့စိတ်ရင်းစင်ကကောင်းနေတာပြီးတော့ तू ကမဟုတ်မကန်စိတ်ရှိတယ်လို့အဲ့ဒီချက်ပြန်တက်နေတာဒါပေမဲ့နင်းနဲ့နင်းက तू နဲ့တူတူရှိနေရဆိုတော့เนี่ยว่าปะวินเนี่ยลูซูลุแมลูทีมาซู้เองเลยจ้ะเนี่ยแหละฮะลูว่ามาซู้เองเสียใช่มั้ยอายเว้ยใช่ป่ะทีนี้อ่ะง้าบ่ตลอดตันย้อนเสียชื่อดีอยู่แล้วไซด์พี่โหเลยง้าเยไอ้ลากะนี่โหเลย तू ช่อไปได้ไม่แน่หูฮะอ่ะจังงาตัวสิมาแก่นี่เลยเอ้ยตัวจ๋าเนเนี่ยตูเนี่ยญาว่ามาง้าซู้เองหนูบอกล่ะเนี่ยแหละฮะไม่ญาบ่ทีมาญาว่าญาเนเนี่ยเป็นญาบ่เนี่ยโหตะเกยโยด่าว่ะป่าวโหตัวမင်းတို့မင်းတို့နှစ်ယောက်လုံးပါတော့တာမငါ့ညီခံရွတ်တော့သုံးကြတယ်ဟိုပါကျော်နေတော့မင်းနဲ့မျိုးရေနောက်ဆိုရင်အဲ့ကောင်လည်းငါ့ချက်တော့တော်တော့မင်းကပြောလိုက်မိုးလုံးလေလို့တော်တော်လေကြီးတဲ့ကောင်ပဲဟမ်မင်းတို့မူယူပြီးအဲ့ဒီရက်ွက်တွေကိုသွားလို့အဲ့ကောင်လည်းပတ်သက်လို့ဘုလို့ငါ့ညီခံရအဲ့မသိလားဟိုပါကြီး
ဒီကောသူ့ကိုယ်နဲ့ရောက်ကျွန်တော်တို့ဖြေလိုက်ဒီကောဒီရရှိကိုယ်ကမှတ်ချက်သွားတယ်ဟုတ်တယ်ဘုရားဒီဘဲကြီးကိုဒီကတက်တော့လို့မရတော့ဘူးဒီလေးရင်ဖက်တယ်မှာအစာမကြေဖြစ်သွားပြီကိုရလေဒီတိုင်းကြီးလွတ်ထားတယ်လို့ရင်းလို့ရတယ်ထင်နေကြဆွဲစည်းမဲ့ချင်းကိုစောက်ဟောပါကြီးဒီကောအလုံးဟာတင်းနဲ့လုံးကိုနှစ်ပင်စီဒီကောဟုတ်တယ်ဘူး။ဟာ။ခဏလေအဆုံးမစီနေတာပြီးနားပြီးတဲ့အိမ်ကဝိုင်းကိုလုပ်ပြီးဟုတ်တယ်ဘာမှပြောမယ်ခုနကရှိရပြည်ပြည်ရနော်ပြောလာစားအင်းကြောင်းတာကိုအစအစိုးလိုက်ပြီးတော့ကူညီကြတာကိုသူကြည့်လို့ရမ်းတင်ပါလေ။ဟောင်းရမယ။ကျတော့ပဲသုံးပါ။ဟေးသူတမီးအင်္ဂါတော့ကူညီပေးတာဒီကကိုစိုးမို့လေ။ဟုတ်ပါတယ်ဗျ။ဖွေးရတဲ့တော့လိုက်ရပြီလား။ဘာလို့လဲ။ခင်ဗျားလေဗျာအဖွေးရတဲ့တော့လိုက်ရပြီလို့ဘာပြောလို့လဲဗျာခင်ဗျားလေ။ဟောင်းရမယ။ဆရာကောင်ဗျာ။ဆုနေဗျာ။ဆရာနော်ဘာလို့လဲဟာဟိုသူနာမည်ကမိုးဝင်းနေမှာအားလုံးကျေးဇူးတင်ပါတယ်အဖေကကျမကြီးမကောင်းဆိုတော့ကျမစာသွားတင်နေတဲ့အချိန်မှာအဖေကိုဝိုင်းပြီးတော့ဆောက်ရှောက်ပေးကြပါအောင်နော်ဟုတ်မမစာသွားတင်တယ်ဆိုတော့ကြောင်းစရာမလာရင်ဆက်စုလို့မရမုံတော့မဟုတ်တယ်ညီမလေးရဲ့ညီမလေးကလည်းလေငငယ်လေးတွေကကြောင်းစရာမအရန်ဖြစ်ချင်တာအရန်ဝါဒနာပါတည်လားဟုတ်ကျိုးရှင်ပြမဝင်ဝင်ရတယ်လို့နင်ကစဉ်းစားတယ်ဟုတ်လားဟဲ့ငါဝါသနာပါတာကိုငါပြောရနင်လိုမျိုးကပွဲစားလို့မစားဘူးကဲဟွာဘယ်လိုမျိုးကိစ္စတော့မှရှင်းသွားမှာဒီမှာဥရအားနာစရာကြီးမဥရဘတ်ရွှေဆိုစိတ်ညစ်တယ်ဟုတ်မလားဘတ်ရွှေလောရရှင်းတယ်ကျွန်တော်တို့ပြောတော့ဟုတ်ကဲ့ရှင့်တော့လေဥရရင်ကိုဝင်မှာထွက်ပါပေါင်းစုံမောပေါင်းစီရအောင်ပေါ့သားပါနေရလို့ဖြစ်နေလေ။ဒါကြောင့်မို့ကျွန်တော်နေတက်နိုင်တယ်လို့ကူညီရ။ဒီလိုကိုစိုးမွေးရဲ့ဟိုအိမ်ငားတာနေပြီးတော့အိမ်ပြောင်းတဲ့ကိစ္စတွေရောအခုလိုကိစ္စအသေးမွားလေးတွေအစားကူစိုးမွေးကဆက်ဆက်ရကူညီတာ။အဲကျွန်တော်တို့သားပါနေကကူစိုးမွေးကျေးဇူးရမ်းတင်နေတာ။ဟာ။ကျွန်တော်အခုလိုစကားပြောတာကျွန်တော်တခါမှမကြားဘူးဗျ။ကျွန်တော်ဘောမှာတရက်ကွက်လို့ကျွန်တော်လူစိုးလူမိုက်တယောက်လိုပဲဆက်ဆံရအခုလိုအရေးကြီးဆက်ဆံတာကားမကြုံဘူးမောင်စိုးမိုးကြောင့်တော့ဟိုကားကနာနာမသိတာဘူးဥပမာအတွေ့အကြုံနဲ့လေ့လာကြည့်မယ်ဆိုရင်တော့မောင်စိုးမိုးလုံသားဖြူစင်နေလို့မြင်ပါတယ်ကျမအမြင်မှာလဲကုစိုးမိုးကဒီလောက်ကြီးမစိုးသေးပါဘူး
ကျွန်တော်ကျွန်တော်ကိုရီသွေးပြီးတော့ပြောတာမဟုတ်ဘူးဗျာအဲကျွန်တော်ကတကယ်တော့လူကောင်းတယောက်တော့မဟုတ်ဒါပေမဲ့စိုးတယ်တဲ့လူစိုးတယောက်လည်းမဟုတ်ဒါပေမဲ့ကျွန်တော်ရဲ့ဘဝပိတ်ကာယလူတိုင်းလူတိုင်းကကျွန်တော်ကိုလူမိုက်တယောက်လိုပဲမြင်နေရတာအဆန်းပါကဲကျွန်တော်ခွင့်ပြုပါဟောအေးအေးသမီးလေးစားတော့တဲ့ခါကျတော့ဥကတယောက်သေးကွာအဲ့တော့မောင်စုံမအားတဲ့ခါလာလဲပေါ့ကွာအော်ဟုတ်ကဲ့ကျွန်တော်ခိုင်းတာရှိလေခေါ်ခိုင်းပါကျေးဇူးတင်ပါတယ်ကွာအော်ကျွန်တော်ခင်အဲ့စကားပြောပါလေကျွန်တော်ပါလိုက်ပါဘုဆိုးဘုရက်ွက်ထင်းကလူစိုးလူမိုက်လို့ပြောနေတာအကြောင်းတော့ရှိရမယ်တမီးရဲ့နမမလားနမကြားမပြန်လာရလားဟုတ်တယ်အော်မောင်မလေးပြောစရာတခုရှိတယ်ပြောစရာရှိလို့ဟုတ်ဘာပြောခုလဲပြောလေဒီနေ့မှတခုစားရတယ်ပြောတယ်ဟုတ်ညီမလေးမောင်ပြောစရာရှိတယ်ဆိုပြောဟုတ်တယ်မောင်မမအခုမှဒီရက်ွက်ထဲကိုပြောင်းလာတော့လေဒီရက်ွက်ထဲကလူတွေတောင်းမောင်ပြောပြနေတယ်ဟုတ်ကဲ့ဆက်ွက်ထရသူကြီးအကြောင်းဒီမှာလေးပြောပြတော့လဲမသိထားရတာပေါ့ပြောလေအကြီးကတော့မကုဆုမို့ကြောင်းပဲကုဆုမို့အော်ကုဆုမို့ဘာဖြစ်နေလို့လဲသူကတော့အမအမြင်မှာတော့လူတွေကိုတော်တော်ကူညီတတ်ပါတယ်ကုဆုမို့ကမမရဲ့လူစိုးလူမိုက်တရားဟုတ်လားဟုတ်တယ်မမရဲ့သူကလေဒီရက်ွက်ထဲမှာလေရန်နေခဏခဏဖြစ်တယ်ပြဿနာတွေခဏခဏရှာတယ်အဲ့ဒါကြောင့်မို့သူ့ဒီရက်ွက်ထဲကလူတွေကလေသူ့လူစိုးလူမိုက်လို့တတ်မှတ်လိုက်တာအမအမြင်နဲ့ရက်ွက်ထဲကလူတွေအမြင်နဲ့နည်းနည်းလေးများလွဲနေသလမောင်ဆုံးမို့ခုအချိန်ခုတော့ပေးခြင်းနဲ့ဟုတ်ကဲ့ပြောပါရက်ွက်ထဲကမောင်ဆုံးမို့လူစိုးတယောက်လို့မြင်နေတာ ਉਹ ခုစိတ်မကောင်းဖြစ်နေဟုတ်တယ်ရှေ့လေသူတို့အမြင်ကိုပြောင်းပေးခြင်းဒါဆိုကျွန်တော်မလုပ်ရမယ်စိုက်ကားနှင်းထားတဲ့ဆိုင်ဘတ်လျှော့မှာလုပ်တဲ့အလုပ်ကကိုတိုးတတ်တာအိုးဒါဘာနဲ့ရောအခုလိုကြည့်တာကျွန်တော်အရင်ကျဉ်းနေတာပဲကျွန်တော်ရင်ထဲအောင်ကြည့်ရတယ်အော်ဟာဟုတ်လေချေကောဟာအဲ့မင်းကိုဒီမင်္ဂလာသတင်းပြောမင်္ဂလာသတင်းမင်္ဂလာသတင်းဘာများလဲအာဒီဘွားလွတ်တော့မယ်ကွာဒီတဲ့စင်းမင်းတော့ဟေးခင်ဗျာတော့ဘေးလေးကိုဆလာဖတ်မိတယ်ပြောတာရှိရတယ်ပြောပြောအာဒီဆိုင်ကားနေနဲ့အလုပ်တဲ့ကောင်းနေလို့ရပါတယ်ဝါရှော့ပါလို့ရကားတွေဈေးပြီးဈေးမောတော့ပါကားကောင်းသားတွေမောတော့ပါမင်းတို့ဆိုင်ကားမနေရတော့ဒီတော့ခင်ဗျားကိုဘယ်သူကအလုပ်ပြီးလို့ဘယ်ဝါရှော့မှာလုပ်ရပြောပါဘယ်သူရှိရပါလဲကွာငါရဲ့အသေးနှလုံးလေးကိုအသေးနှလုံးဟုတ်ဒီတော့ဘယ်အသေးနှလုံးလဲဘယ်သူဟာ
没有了，没对象找你了呗？不是这样嘛？俺也在那弄水里，哎，水里肚皮哦，飘了肚皮啊，肚皮也等于这，我小朋友肚皮没没的。嗯，哎呦，终于露出来了！哈哈哈哈哈！没得力量了，不一样来过。那把俺丢掉不？丢掉？嗯。没。嗯。今朝不露丢掉不一样，是吧？都包了。丢掉没说都包包了。好。嘿，把丢掉嘛，不要。等那个晒干点了，尿那里，那个。啊。在厂里边呢，阿三来过。哎。露吧。看看咱喽，奶奶都乱玩儿去呢。不乱嘛，我管乱吧，没来乱吧。奶奶把酒醉了，不没乱吧？哎，怎么的呢？哈哈哈，不乱嘛，我没来。哈哈哈，乱吧，阿三来吧，没来。真的我三个人来，我没听到你多嘛。嗯，乱吧。哎呦！水涨到了几度？大伯，刚才那个水又涨了不会高吗？现在，嘿，不要留位了，散散啊，散了来散，你们那边来个，那么留的起的，对吧？你那边，大哥了，我了，老三，没了没了没了不？给，那咱们往这边开吧。怎么把表没了？明个拉的没得米，忙苏木呢，忙这些路，皮也没水，这个钱我交白钱。啊，路路的道路是比人工都保障呢，怎么样？我哪是要保皮？怎么路路给开门马虎？哦，皮，他说人一块钱嘛，古苏木宝嘛，天里的也没，没表达了我呢。路的要也不话，我面对面来对，皮路来古路也来不。阿皮阿罗的哥哥比你聪明。他没怕不了啥，对吗？路来路来下嘞，那龙胆拉嘞，啥你都找到西家来嘞。好的，他没的。阿皮来的啥不怕不嘞？大家莫嘞，毛手毛路，阿皮也没说我小些些嘛，底下阿皮阿婆他没。